မင်္ဂလာပါစက်လီသတင်းကနေကြိုဆိုလိုက်ပါရစေ။ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးခြင်းတဲ့အမှုပညာရှင်ကတော့သူ့ကလေးကိုဈေးကြီးနှကန်းတွေစားကိုင်းပြီးပရိသတ်တွေကိုထုတ်ကြွားလိုက်တဲ့ဘေဘီမောင်ရဲ့အကြောင်းလေးပါ။ဘေဘီမောင်ဟာသူ့သုံးနိုင်ဖြုံနိုင်ကြောင်းကြွားစင်စွာနဲ့သူ့သမီးလေးကိုနှကန်းတွေစားပြခိုင်းတာကြောင့်ပရိသတ်တွေဝေဝံမှုကိုခံရတာဖြစ်ပါတယ်။တစ်ချိန်တုန်းကဆက်စီမော်ရယ်လောက်ကန်းတုန်းကဘေဘီမောင်ဟာအခုအချိန်မှာ live နေရောင်းပြီးတော့တရက်ကို390တရာရှာလာနိုင်ပြီဖြစ်ပြီးတသိန်းနဲ့နှကန်းကြီးကိုလည်းမနဲ့မျောပဲကလေးကိုစော့ခိုင်းနေတာဖြစ်ပါတယ်။ဘေဘီမောင်ဟာအရင်ချစ်တတ်တဲ့အစိုးရသားကန်နဲ့လက်ထပ်ခဲ့ပြီးတော့စစ်စရာကောင်းတဲ့သမီးလေးတယောက်ကိုမွေးဖွားထားပါတယ်။ဘေဘီမောင်ရဲ့ခလေးငယ်ဟာစစ်စရာကောင်းတာကြောင့်ငငယ်လေးနဲ့ကြော်ညာရိရှိုက်ကူနေရသူလေးလည်းဖြစ်ပါတယ်။သူ့ရဲ့အမျိုးသားဖြစ်တဲ့သားကန်ကတော့ဘေဘီမောင်ပါလလို့ချစ်ပေးပြီးတော့အမြဲနားလည်ပေးနိုင်သူလည်းဖြစ်တာကြောင့်ဘေဘီမောင်တို့မိသားစုကတော့အားကျစရာကောင်းပါတယ်။လွန်ခဲ့တဲ့ရက်တွေတုန်းကဘေဘီမောင်ဟာလိုက်လွယ်ပြီးတော့အိတ်တွေရောက်နေတော့ဘေဘီမောင်ရဲ့သမီးလေးကနှကန်းနှီးစော်ကစားရင်းပါးစပ်သေးကိုဝင်ကုန်ပါတယ်။တာကိုတရိမထားမိတာကြောင့်ကြည့်ရှုနေကြတဲ့ပရိသတ်တွေဟာသမီးလေးနှကန်းနှီးတွေစားနေရဆိုပြီးတော့စိတ်မပူကြဖို့ပြောလာပါတယ်။ကွန်မန့်တွေများလာတာကြောင့်စိတ်မရှိတော့ပဲမနှောဖြစ်တယ်ဆိုပြီးတော့ပရိသတ်တွေကိုပြောလိုက်မိတာကြောင့်တစိုးရီဟာစိတ်မကောင်းစွာဖြစ်ခဲ့ရပါတယ်။ဘေဘီမောင်ရဲ့သမီးလေးဟာတနေ့နဲ့သုံးလအရွယ်လေးသာရှိပါတယ်။နှကန်းနေရစားပြီးအနေရပြင်းမှာပရိသတ်တွေကစိတ်ဒဏ္ဍာနဲ့ပြောခဲ့တာလည်းဖြစ်ပါတယ်။ဒါပေမဲ့ဘေဘီမောင်ကသူ့ရဲ့နှကန်းဒီကတသိန်းနဲ့အကောင်စားနှကန်းဒီဖြစ်ပြီးစားမရင်တော့ဘာအနေရမှမဖြစ်ဘူးလို့စောက်အောင်ပြီးပြန်ပြောခဲ့ပါတယ်။နှကန်းဒီဟာစီးကနေထုတ်လုပ်တာဖြစ်လို့စားမရင်တော့အသက်ကိုမတည်ခိုင်းနိုင်တာကြောင့်သူ့ကလေးကဈေးကြီးတာယူဆော်လဲမနဲ့မျောတာကြောင့်စိတ်ပူပူလဲမလိုအပ်ကြောင်းထပ်ပြောခဲ့ပါသေးတယ်။ဘေဘီမောင်ဟာတသိန်းနဲ့နှကန်းဒီကိုပေးဆော်နိုင်တာကိုဂုဏ်ယူနေတာဖြစ်ပြီးတော့ပရိသတ်တွေရဲ့စကားကိုအလေးမစားခဲ့ပါဘူး။ဒါရီမကတိပဲနဲ့နှကန်းဒီစားရင်မသိတတ်ဘူး။နှကန်းဒီစားပြီးသိရင်ဘသူမှနှကန်းဒီထုံမှမဟုတ်ဘူး။သမီးလေးစားပြလိုက်ဆိုပြီးတော့သူ့ရဲ့သမီးလေးကိုကင်မရာရှေ့မှာခေါ်ပြီးတော့စားပြခိုင်းတာကြောင့်ကလေးအမေလေးရဲ့ဝေဖန်မှုကိုခံရသူလည်းဖြစ်ပါတယ်ဟုတ်ကဲ့ပါပရိသတ်ကြီးရေဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့အနုပညာရှင်ရဲ့အကြောင်းအရာကိုတော့ဒီမှာပဲခေတ္တရန်နာလိုက်ပါတယ်ရှင်နောက်ထပ်လည်းကျမတို့ channel ကနေတခြားသောအနုပညာရှင်တွေရဲ့တရင်အကြောင်းအရာတွေကိုတင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင်ကြည့်ရှုအားပေးရတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်